ီမနေ့အစိုးရထားပြီးတော့မှသူပြန်ဖို့အတွက်ဝစာတွေထည့်နေပါတယ်သူကမပြန်ချင်ဘူးတဲ့ပြန်တဲ့ရက်ကိုမရောက်ချင်ဘူးတဲ့ပြောနေကြတယ်ပေါ့နော်သူအဲ့ဒီပြန်တဲ့ကိစ္စပြောတိုင်းမှာသူကစိတ်မကောင်းဖြစ်ပြီးတော့သူအမြဲတမ်းမျက်ရည်ကျတာပေါ့နော်အခုဒီမနေ့ဆိုရင်လည်းသူကပြောရအောင်ပေါ့เนาะသူလည်းအဲ့လိုမျိုးမျက်ရည်မကျရအောင်စိတ်မကောင်းမဖြစ်အောင်ဆန်သူ့အစနေရပါအခုကတော့ကတော့ဘူးအဲ့ဒီနိုင်ကြီးကအဲ့နိုင်ကြီးအတက်နော်အဲ့နိုင်ကြီးကြီးနော်ဆန်နော်ဘုစုပစလာတော့ဘူးပေးရလဲကျဆုံးပေးရဟမ်ကျဆုံးပေးရဘာမှဖြစ်ပါဘာမှဖြစ်ဘူးအချိန်မရွေးHmm? ကြည့်တွင်းတော့ပဲခရင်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 ဆိုတဲ့မုန်းကြီးနဲ့ရောက်လာနော်နေစင်းနဲ့တော့ရအောင်နော်နေစင်းပြန်တော့ရအောင်လားဆက်စံရှော့ကင်းနေစင်းတော့ပါလို့ရဟုတ်တော့ပေါ့လာဆောင်လေးမျက်နှာမကောင်းနေဘူးလေမျက်လုံးကငိုအချင်းပြန်ပြီးထင်တယ်ဘိုးတို့လိုက်ပို့နေပါပြီအမဟုတ်တာဘယ်လဲဆိုဂျပန်မဲဂျပန်မဲလားအင်းဂျပန်မဲလားဂျပန်မဲလားဂျပန်မဲလားဟုတ်လားလွမ်းနေမဲလွမ်းနေမဲလွမ်းနေမဲတို့ရဲ့အတော့ပုံလေးဟိုရိုက်ဖိတာအိုင်ရိုက်ရိုက်ထားပိတာပုံလေးကိုပဲအလွမ်းကြီးတင်မအတိတ်တည်းအကြလားဒီလိုတော်တော်လာတော့ပြောင်းပြောင်းတော့အာဒီလိုတော်တော်ကနော်အာအဲ့တော့အိုက်ကဆန်ကယူလို့တော်သူကတော့ဒီမှာရှိတယ်အဲ့တော့အတော့ပုံတင်ချင်တာလေအတော့ပုံမတင်ရလို့ဟိုကနဲ့ဘာလဲပေါင်းနှစ်ခုကိုကတ်လိုက်ကတ်လိုက်တာတော့ပေါင်းမယ်နော်အဲ့ဆိုတော့ပေါင်းရပြပုံမယ်နော်ကတ်လိုက်မယ်နော်ချစ်တို့ရေသူလုံးဝအနောက်ကိုလှည့်မကြည့်ရတဲ့သူကဖိနေနေရတာမဟုတ်ရင်တော့ငိုပြီသူကပြောတာအဆာတော့ကပေါ့အာဘာလဲဟိုအခုသူသူပြန်လို့ရှိရင်တော့ဘာလဲသူကလိုက်ပြီးတော့မပို့စေချင်ဘောနော်ကြောင်မမြင်ချင်းမမြင်ချင်းဆိုတာကသူစမကောင်းဖြစ်မှကြောက်လိုက်တယ်မျိုးဆက်လည်းအလိုပဲဟောသူပြန်တဲ့ချိန်မှလည်းရင်ခွေးမပုတ်ချင်းသူစီဒီခုနဲ့ပဲတွားစီချင်းဘာလို့လဲဆိုတော့မတွေ့ချင်းအဲမျိုးဒီလိုပါပဲနော်နေရကြာလာတော့ကဲဆက်လည်းရောရောက်ပါပြီအဲရောက်လာပြီအာချစ်ချစ်ကလည်းအရောက်နေပြီလို့အခုပဲသူဖုန်းဆက်လာတယ်ပေါ့နော်အရောက်လာပါပြီအခုမှစိတ်ပူတာတက်တာဝါတယ်အစားတော့ကသူကလေရင်ဆေးရမှာနဲ့ဘာနဲ့သူကလေရင်ဆေးရသူကကြောက်တယ်ကြောက်သူကအစမ်းလေးစိတ်ပူပါတယ်သူတယောက်ထဲဆိုတော့လေတဲဖက်ပြန်ရဆိုတော့စိတ်ပူတယ်ဆိုတော့အစမ်းလေးရွာရောက်လာပြီခီးရစတိုက်ထွက်တယ်သူနဲ့ကကြောက်အခုမှရွာပြန်ရောက်တာပုံမှန်ဆိုရင်ရွာတစ်ချက်တစ်ချက်ပဲပြန်တာအာဆန်းနဲ့ဒီနေ့ကကြတော့ခရီးပဲဆက်တိုက်ထွက်တယ်အပြင်မှာပြိနေတာများတယ်အိမ်မှာကျတော့မနေဖြစ်ဘူးဆိုတော့အခုကကျတော့အိမ်မှာနေရတာမှပေါ့နော်အိမ်မှာနေရတာမှပေါ့အလုပ်လုပ်ရမှပေါ့အာသူကလည်းမပြန်ချင်ဘူးသူကစိတ်မကောင်းဖြစ်နေတာပေါ့နော်သူကအဲ့ဒီပြန်တဲ့ရက်ကိုသူတွေးတိုင်းမပြန်ခင်တလမှသူကကြိုတင်ပြီးတော့မှငိုနေတာဆန်းလည်းဟာပေါ့နော်သူစိတ်မကောင်းဖြစ်တယ်ပေါ့နော်စိတ်မကောင်းဖြစ်တယ်ပေါ့သူကမပြန်ချင်ဘူးဆိုတော့နောက်တော့အလုပ်လေးလောက်ရမယ်အလုပ်လေးရှိတယ်အကုန်သူဆိုရင်လည်းသူလောက်ရှိတယ်ဆန်းဆိုရင်ဆန်းလောက်ရှိတယ်ဆိုတော့အာပျော်လေးပျော်ခဲ့ပြီးသွားပြီဆိုတော့အလုပ်လောက်ရမယ်ချိန်တော့ရောက်နေပြီလေနော်လူငယ်ဆိုတော့အပျော်တစ်ခုထဲလည်းမပြီးဘူးလေနော်အလုပ်လေးလောက်ရမှာပဲဆိုတော့သူကပြန်တဲ့အချိန်တိုင်းမှာသူကပြန်တဲ့ရက်ကိုမရောက်ချင်ဘူးသူဆန်းကိုပြောတာပေါ့အမြဲတမ်းသူပြောတော့ပြန်တဲ့ရက်မရောက်ချင်ဘူးမပြန်ခင်တညမှာတော့လေသူကလုံးဝသူမအိုက်တာတော့သူမအိုက်ဘူးသူစကားပြောသူစိတ်မကောင်းဘူးသူမပြန်ချင်သေးဘူးပေါ့နော်ဘယ်လိုလဲမလဲသိတော့ဘူးဆန်းသူကအများကြီးပေါ့နော်အများကြီးဘယ်လိုပြောအားပေးရတယ်ပေါ့ကွယ်ကိုကတော့လေသတိမရတော့သတိရတယ်ကိုလည်းခံစားရတာပဲဘာလို့လဲဆိုတော့ကိုချစ်တဲ့သူနဲ့ဝေးရတာကိုခံစားရတာပဲဒါမဲ့ဘယ်လိုပြောမှလဲစိတ်ထိုင်းနေရတော့ကွယ်စိတ်ထိုင်းနေရတာပေါ့နော်
คือแบบย้ายเปียวปลาถ่ายจานแล้วเปียวได้หาไปตุ้ยก่อนเนาะแต่เล็บเปียวได้หาไปตุ้ยเลยดูเช่นเล็บเปียวได้หาไปตุ้ยเลยอ่ามาใส่กับเสียงเปียวว่าเลยมันเนี่ยเลยยังเว้นตัวได้เชิงส่วนเล็บตัวคือเปียวจะเช่นในมุมคุยเนี่ยเนาะจะเช่นในพูดลูกเชียงเนาะอามาตยาพิเศษจะเช่นในพูดลูกเชียงเนาะตัวมาใครนายบูตัวปองเปียแป้นเปียพิเศษแม่ตัวงูมีแม่ตัวเปียวปลาจะเช่นมาหมดพูดไปเนี่ยกาซีว่าเลยยังเว้นก่อนเลยยังเว้นยาวกันเนี่ยเนาะนี่จ้าว่าดีเลยแฟนก็ตัวมังงูได้ตายไปตัวหมามังงูได้ตายไปบ่เนาะตัวก็ช่อเนี่ยล่ะมังงูเนี่ยนอกซวยน่ะลาลงอย่าดิตัวหมาเบยอ่ะเออไอ้ใจได้เฉิงลาลงอย่าบ่เอาอาลงชิงเนาะอะอเมตัวกูอ่ะตัวเนี้ยเอาช่อเลยบ่กูอ่ะช่อเลยหลูบ่อเมกูอ่ะช่อเลยหลูผิดตัวบ่สรอกกูอ่ะมังงูบ่หันซองท่าล่ะแม่อะมันชาละตีมาอเปมายีหนูบ่แท้มาไม่ย่าล่ะตัวแลตัวตัวแลบ่แลอ่าลิงกวยมาเช็คอินหลบได้เฉยมันมาไม่ย่ารอกวนวายงูวาพอพี่ตีอย่าบาได้ซายเยตีซายอาไปซายแฟนๆในอารมณ์เนาะดอกวีไลฟ์กรุ๊ปเข้ามาอย่ากังลงโหเซมกองเพียปอนเนาะอดุดูไปมีชินในปัญญาปอนเนาะโหซันโนและอัตไหนซงเนาะว่าขยี้ด้วยปอนเนาะขยี้ด้วยอาจารย์รอใต้มาจาတော့ป่าวซันโนขยี้ถั่วแม้ซีซั่นเลแพลนฉะทาရှိပါတယ်ไอ้ฉันจารู้ရှင်တော့ပြန်ဆုံးပြန်ဆောင်မှာပေါ့เนาะဒါပေမဲ့အရင်တော့လို့ပြောတော့အာဒီလိုတော့မရှိနေတော့ဘူးပေါ့เนาะခရီးသွားတဲ့အချိန်ရောက်လို့ရှိရင်တော့ပြန်တွေ့ကြမယ်အဲ့လိုမျိုးပေါ့เนาะဆက်အဲ့ရောက်ချင်ချင်းမှာအဖေမေးပြီးဟိုတရားပေါ်မှာလဲတဲ့အဖေမေးနေပြန်ဝါပြီးတဲ့ဩအဖေကပြောတော့နှောက်လည်းမနှောက်ဆက်လိုက်ရဘူးတဲ့ဟိုတတိယနေမှာပေါ့အဖေတို့လည်းတတိယလေတန်ရုံးစင်နဲ့ဖြစ်ကြတယ်အမေလည်းပြောတန်ရုံးစင်ဖြစ်တယ်နင်းတို့နှစ်ယောက်အိမ်မှာမနေရင်လည်းမနေဖြစ်နေတာအာဒါမဲ့ငါတို့တွေကတန်ရုံးစင်ဖြစ်တယ်သူတယောက်ယော့သွားတာတမျိုးလေးပေါ့ကွယ်အမျိုးအဖေကပြောနေအဲ့လိုမျိုးပေါ့သူကလည်းအာဆန်းတဲ့သူနဲ့လည်းပြန်လာလို့အချိန်မမီလို့လေဆန်းတို့ဘန်ကောက်ကနေပြန်လာတဲ့ခါကျတော့ယော့ပြန်လို့မမီတော့လို့သူကချက်ချင်းပြန်လိုက်ရတော့နောက်လည်းမနောက်ဆက်လိုက်ရအောင်အဲ့ဟာလူတွေနဲ့เจสุมยายเต็มมาเลยอารมณ์ก็ชิเปตัวเจสุมยายเต็มมาเลยอ๋อตูแลขยี้ชะๆมวยเนี่ยยောက်ไปซันนูเนี่ยตูดูชื่อแกเฉยมาปอนเนาะตูส่วนแล้วซ้ายอปอโกอามยาจิลุบไปแกอ่ะปอนเนาะอามยาลุบไปแกได้แล้วตัวก็จะอามยาคิวไซไปแกได้ปอนเนาะกูก็เลยวันตาเลยแล้วตัวก็จะแต่ไปตั้วๆไปไปล่ะปอนเนาะตูปูไปแล้วคิวไซขึ้นแล้วตัวก็จะแต่แม้ตูอ่ะအမေစိတ်ကောက်တယ်ဘာလို့လဲဆိုတော့သူ့ကိုမချစ်သွားမှကြောက်တယ်တဲ့သူ့ကိုချစ်ရော့သွားမှကြောက်တယ်တဲ့အမေစိတ်ကောက်တယ်အဲ့လိုမျိုးဆိုတော့တော်တော်လေးလိမ့်ပါတယ်သူနဲ့နှစ်ယောက်တူတူရှိတဲ့အချိန်မှာပေါ့နော်ဟိုစိတ်ညစ်စရာတွေတစ်ခါမှမရှိဘူးပေါ့နော်အမြဲတမ်းနှစ်ယောက်တူတူပျော်ရွှင်ရတယ်ဟိုခရီးထွက်ကြတယ်ကြောက်ကြောက်နဲ့အဲ့လိုမျိုးနားလည်မှုနဲ့ပေါ့နော်အတူတူပေါ့နော်အဲ့လိုမျိုးအမြဲတမ်းนี่จ้ะป่ะอะไรมีဖြစ်တဲ့ခါကျတော့ဆန်တုံးနှစ်ယောက်ကြားထဲမှာစိတ်ညစ်စရာတွေဘာမှမရှိဘူးအမြဲတမ်းပျော်ရွှင်ရတယ်အဲ့တော့ကြောက်ဆက်ဆက်ရရပေါ့เนาะသူဆန်အပေါ်ကောင်းပေးခဲ့တဲ့ဟာတွေပေါ့เนาะအဲ့လေဆန်လဲကျေးဇူးအများကြီးတင်ပါတယ်အရာလေးချစ်တယ်ဆိုတော့ဒီဗီဒီယိုကတော့ဒီတော့ပါပဲလို့ကျေးဇူးအများကြီးတင်ပါတယ်ဆန်လဲနောက်ထပ်အလုပ်တွေဆက်လုပ်ဖို့အများရှိသေးပါတယ်သူဆိုရင်လည်းနောက်ထပ်အလုပ်တွေဆက်လုပ်ဖို့အများရှိပါတယ်နောက်ထပ်လည်းအားပေးကြပါဦးလို့ပြောချင်ပါတယ်ဘိုင်ဘိုင်